Hello အားလုံးပဲမင်္ဂလာပါဒီနေ့ mood reading လေးတစ်ခုလုပ်ပေးချင်ပါတယ်လုပ်ပေးချင်တဲ့ reading လေးကပေါ့နော် crush နဲ့ပတ်သက်တဲ့အကြောင်းလေးပါနော်အဲကိုယ့်ရဲ့ crush ကကိုယ်ဘယ်လိုမြင်လဲဆိုတော့ခေါင်းစဉ်လေးနဲ့ reading လေးလုပ်ပေးတော့မှာဖြစ်ပါတယ်ညီမလေးတယောက်က request လုပ်ထားတာပေါ့နော် mood client အနေနဲ့နော်အဲဒီညီမလေး request လုပ်ထားတာကိုအကြောင်းပြုပြီးတော့အားလုံးအတွက် collective reading လေးကြည့်ပေးပါမယ်အဲ့တော့ဟိုပေါ့နော်ဒီ reading လေးကတော့ပေါ့နော် pick up behind မဟုတ်ဘူးပေါ့နော် collective သဘောမျိုးလေးပဲကြည့်ပြရမှာကိုယ့်ရဲ့ crush ကို IM ဖြစ်ထားပါအဲ့တော့ collective သမားလေးနားထောင်နေတယ်ပေါ့နော် crush ကနော် collective သမားလေးရဲ့ crush ပေါ့နော်ကိုယ့်ဘယ်လိုမြင်လဲနော် 801 301နော်ဘွားကိုဘယ်လိုမြင်လဲဆိုလို့ရှိရင်ပါเนาะအဲထိုးစင်တာတကူကဒီလူကလောလောဆယ်မှာတော့ပေါ့เนาะသူ့ရဲ့ energy ကဘယ်လိုမျိုးလဲဆိုတော့အဲ break ဖြစ်နေတဲ့ပုံစံမျိုးပေါ့เนาะသူ့ရဲ့ energy ကနည်းနည်းလေး down နေတယ်အဲတော့ပေါ့သူ့ကိုသူ့နဲ့ပတ်သက်ပြီးတော့ကိုသူကကိုပေါ့ဘယ်လိုသဘောထားလဲဆိုတော့မကြည့်ခင်မှာပေါ့เนาะအဲတော့ပေါ့သူ့နဲ့ပတ်သက်တဲ့ energy လေးကိုအရင်ဖတ်ပေးမယ်เนาะအဲ့တော့ chance လေးเนาะ chance လေးတွေ ਨੇ ဒီလိုနဲ့ပတ်သက်ပြီးတော့ဗောနော်ကိုယ် ਨੇ energy ကိုက်မကအရင်ချက်လို့ရအောင် chance လေးတွေမျိုးအရင်ယူပါเนาะအဲ chance လေးတွေကမယူပြီးရတော့ကြာပြီเนาะ crush နဲ့ပတ်သက်တဲ့ကိုယ့်ရဲ့ crush เนาะအဲဒီ chance လေးတွေအကြောင်းပြုပြီးတော့ကိုယ် ਨੇ energy ကိုက်တယ်ဆိုရင်ဒီ reading ကိုဆက်နားထောင်လို့ရတယ်เนาะ luckily เนาะသူနဲ့ကိုနဲ့ကเนาะအဲဒီမှာဆိုရင်အချို့သူတွေဆိုလို့ရှိရင်เนาะသူနဲ့ကိုနဲ့ကြားထဲမှာ friendship ပုံစံမျိုးအတိမိတ်ဆွေပုံစံမျိုးအဆက်အနေနဲ့ပဲရှိနေသေးတယ် Q တဲ့เนาะသူရဲ့နာမည်စလုံးထဲမှာ Q လို့ Y လို့ပါတာမျိုးဖြစ်နိုင်တယ်အခုတလောမှာပေါ့နော်အဲ့တော့ဒီ video နားထောင်နေတဲ့သူလေးတွေအတွက်ပေါ့နော်အခုတလောမှာအဲ့တော့ကိုယ့်ရဲ့ဘဝမှာနည်းနည်းလေးအပြောင်းလဲလေးတွေရှိတယ်နော်အဲ့တော့ဟိုပေါ့အပြောင်းလဲလေးတွေကြုံနေရတာမျိုးရှိတယ်ဒီ reading မှာဆိုလို့ရှိရင်ကိုယ်နဲ့ကိုယ့်ရဲ့ crush ကပညာရေးနဲ့ဒီမှာပေါ့နော်ဒီယာလေးကပညာရေးနဲ့ပတ်သက်တယ်နော်အဲ့တော့ဈေးကွက်လေးเนาะအဲ့တော့ပညာရေးနဲ့ပတ်သက်တာမျိုးအကြောင်းအရာတစ်ခုခုပေါ့เนาะအဲ့တော့အချို့သူတွေဆိုလို့ရှိရင်ပေါ့เนาะအဲ့တော့ပညာရေးတစ်ခုခုအသက်ကိုအခုချိန်မှာလိလာစီးပူးနေတာမျိုးရှိเนาะအဲ့ကိုယ့်ရဲ့ပညာရေးနဲ့ပတ်သက်ပြီးအတိအပွင့်လေးခံစားနေရတဲ့အချိန်မျိုးလည်းဖြစ်နေရမျိုးရှိတယ်เนาะအဲ့တော့အချို့သူတွေဆိုရင်အခုဒီရက်ပိုင်းတွေအတွင်းမှာဘယ်လိုမျိုးတွေဖြစ်နေမလဲဆိုလို့ရှိရင်ပေါ့เนาะအဲ့တော့တစ်ခုခုကကိုယ့်ကိုလှုံ့နှိုးတယ်เนาะဒီမှာဆိုခေါင်းလောင်းလေးเนาะခေါင်းလောင်းလေးအဲ့တော့ပေါ့နော်ဘယ်ပေါ့ခုခုလောက်ကိုအချိန်ကျနေရဲဆိုတဲ့အချိန်မျိုးပေါ့နော် collective ကိုနားထောင်နေတယ် collective ကိုနားထောင်နေတဲ့သူတွေအတွက်နော် message နော် crush နဲ့ပတ်သက်တဲ့ message ပေါ့နော် just for you ရေနော်ခေါင်းလောင်းလေးကတော့တခုခုတော့ထူကြတယ်เนาะအဲ့တော့ကိုယ့်ရဲ့ဖုန်းမှာအချို့သူဆိုနှုတ်တီလေးတောင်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 းလို့တက်လာတာမျိုးเนาะအဲကိုယ်နဲ့ကိုယ့်ရဲ့ crush က message ကနေစကားပြောနေတာမျိုးအဲ့တော့ပေါ့เนาะဟိုတယောက်နဲ့တယောက်ပေါ့เนาะဟိုစိတ်ဝင်စားမှုရှိတယ်ပြီးတော့ဒီ connection ကအရင်နှေးနေရမျိုးရှိเนาะအရင်နှေးနေရမျိုးရှိတယ်အရင်နှေးကိုရတယ်เนาะ connection မျိုးကိုယ့်ဘက်ကနေပြီးတော့သူ့ကိုပေါ့เนาะဟိုလက်ကမ်းပေးတာမျိုးကျိုးပင်မဲ့ပေါ့เนาะဟိုသူ့ဘက်ကတော့နှီးကွေးနေရမျိုးရှိတယ်အဲအခုတလောမှာအဲခလက်တို့နားထောင်နေတဲ့သူလေးတွေပြောစရာကိစ္စတစ်ခု true ကြကြကြုံနေမယ်အဲ့ဒါဆိုရင်ဒီရီတွေနဲ့ kait နေလိမ့်မယ်เนาะပန်းသီးလေးပေါ့เนาะပန်းသီးလေးကတော့ပေါ့เนาะဟိုအဲအသေးနှလုံးအချက်ကိုလည်းကိုစားပြုတယ်ဒီမှာเนาะအပဲကိုလည်းကိုစားပြုเนาะဒီမှာဆိုရင်เนาะဟို angel လေးเนาะအဲ့တော့ angel လေးအရာဆိုလို့ရှိရင်တော့အချို့သူတွေเนาะအခုတလောမှာဖခင်တရားတွေအများကြီးလှုပ်ဖြစ်နေတာမျိုးကိုယ့်ရဲ့စိတ်ကိုငြိမ်းချမ်းအောင်ထားနိုင်တာမျိုးကိုယ့်ရဲ့ guide တန်နေနဲ့ချိတ်ဆက်နိုင်နေရမျိုးเนาะဒါမျိုးရှိတယ်เนาะ
အဲ့တော့ကိုယ့်ရဲ့ crush နဲ့ပတ်သက်ပြီးကြည့်ရနော်အဲ့တော့ crush နဲ့ကိုယ်နဲ့အခုချိန်မှာတော့ခရော့ဝမ်းဆိုတဲ့ကြောင့်မလို့နော်အဲ့တော့မိတ်ဆွေတွေကနေတဆင့်တည်တယ်အချို့သူတွေဆိုရင်အချို့သူတွေဆိုလို့ရှင်ရယ်နော်အဲ့တော့သူနဲ့ကိုယ်နဲ့ကမိတ်ဆွေအဆင့်ပဲရှိနေသေးတာမျိုးနော်အဲ့တော့ one အရာဆိုလို့ရှင်တော့ဗောနော်အဲ့တော့သူ့မှာတခုခုပူပန်စရာရှိနေတယ်တောကရောက်နေတာမျိုးရှိတယ်အဲ့လိုမျိုးကိုကိုယ့်ဘက်ကနေပြီးတော့ဗောနော်ဒီအဲသိနေတာမျိုးရှိရနော်အဲ့တော့သူဘာဖြစ်နေလဲဆိုပြီးတော့အဲကိုဘက်ကစိုးရိမ်နေပူပန်စိတ်ပုံပေးနေတာမျိုးရှိတယ်ပြောရမယ်ဆိုရင်ပေါ့နော်နောက်တစ်ခုကအဲဒီလိုอ่ะပေါ့နော်အဲ generous ဖြစ်တယ်ပေါ့နော်အဲ့တော့တစ်ခုခုဆိုရင်သူကအရင်ဟိုပေါ့နော်ဟိုအဲလက်ဖွာဆိုတာတရက်ရောတယ်ပေါ့နော်ကိုသဘောကျတဲ့သူကရက်ရောတတ်တဲ့သူမျိုးပေါ့နော်အဲ့တော့ကိုနဲ့ crush နဲ့ပတ်သက်တယ်ပတ်သက်ပြီးတော့ connection ကကိုရဲ့ crush နဲ့ကိုနဲ့ကနော်ကိုစိတ်ဝင်စားနေတဲ့သူနဲ့ကိုနဲ့ကဘယ်လို connection မျိုးလဲ give your relationships a chance နော် romantic feeling နော်အဲ့တော့အချို့သူတွေဆိုလို့ရှိရင်နော်ဒီမှာဆိုရင်တမောနော်အဲ့တော့ဒီမှာဆိုလို့ရှိရင်နှစ်ဦးကြားထဲမှာနော်အဲ့တော့အကွာအဝေးတွေရှိတယ်အဲ့တော့တစ်ခုခုကြားမို့လို့အကွာအဝေးစီးချထားတာမျိုးရှိတယ်ကိုယ့်ရဲ့ crush ဘက်ကရောကိုယ့်ဘက်ကရောပေါ့နော်အကွာအဝေးတစ်ခုခုကြားမို့လို့စီးတစ်ခုခုချထားတာမျိုးရှိဒီစီးကဟိုပေါ့ဒီစီးခံနေလို့ပေါ့နော်ဟိုလှူရှားလို့နှစ်ဦးစလုံးဘက်ကအဆင်မပြေဘူးဆိုတဲ့ဟာမျိုးပေါ့နော်အဲ romantic feeling သူ့ဘက်ကတော့ကို romantic feeling ရှိတယ်နော်အဲ romantically အရာအဲခံစားချက်ရှိတယ်လို့ပြောလို့ရတယ်နော်ခံစားချက်ရှိတယ်အဲဒီဟာကအဲ့ဆိုဒီ connection ကပေါ့နော်ကိုယ့်စိတ်ထဲမှာဖြစ်နေတာလား real လားပေါ့နော် It's safe for you to love in reverse လောလောဆယ်မှာတော့ဒီ connection real ဘက်ကိုမသွားသေးဘူးเนาะကိုယ်စိတ်ကူးရင်တိဆောက်ထားတဲ့ပုံစံအဆင့်မှာပဲရှိသေးတယ် retreat เนาะသူ့ဘက်ကနေပြီးတော့သူ့မှာအခြားကိစ္စတွေအခြားအရာတွေအများကြီးရှိတယ် and require the love in reverse เนาะအဲဒီ connection ကကိုယ်တိုင်းကိုယ်ကသေးဘောเนาะဒီဒါကတော့အဲမဖြစ်သင့်ဘူးဘောเนาะမသွားသင့်တဲ့အဲအခြေအနေတစ်ခုပဲဆိုပြီးယူဆထားပြီးတော့တဆင့်နှောက်ဆုတ်ထားတာမျိုးရှိတယ်ဒါပေမဲ့ပေါ့เนาะအဲ require love in reverse ဆိုတဲ့အကြောင်းမလို့เนาะအဲ့တော့ဒီ connection မျှော်လင့်ချက်မရှိဘူးလားလို့ပြောလို့ရှိရင်လည်းအဲ့လိုလည်းမဟုတ်ပြန်မျှော်လင့်ချက်လေရှိတယ်ပေါ့เนาะအချို့လူတွေအတွက်ဆိုမျှော်လင့်ချက်ရာခိုင်နှုန်း100အထိရှိတယ်တချို့လူတွေအတွက်ဆိုလို့ရှိရင်20ရာခိုင်နှုန်း30ရာခိုင်เนาะဒီလောက်အထိပဲရှိเนาะဘယ်လိုလဲဆိုတော့ဒီအချစ်ရပေါ့เนาะနည်းနည်းလေးဒီလေးလေးအရာဆိုရင်ကြောက်မယ်ပြီးတဲ့ခါကျတော့ပေါ့เนาะဟိုနည်းနည်းလေးကြောက်မယ်အပြင်ကိုပေါ့เนาะဒီကိုက chance လေးဖွင့်ထားတဲ့အခြေအနေတစ်ခုမှပဲရှိသေးတယ်ပေါ့เนาะသူကကိုယ်ဘယ်လိုမြင်လဲပေါ့เนาะ surprise changing ခုတလောမှာတယ်เนาะဒီ collected သမားမိုင်းနေအဲ့ဒီ collected သမားလေးတွေကိုပေါ့เนาะ collected သမားလေးတွေ crush ကဘယ်လိုမြင်လဲဆိုလို့ရှိရင်ပေါ့เนาะမက်စကလန်ဆိုရင်အမျိုးသားဆိုရင်အရန်ကိုအဲယောက်ျားဆန်နေเนาะဘာဝဲဖြစ်ဖြစ်အဲဟိုတုံးကైကైတုံးတိုက်တိုက်ကြကైကైပုံစံမျိုးပေါ့เนาะလှုပ်တဲ့သူမျိုးစိတ်ညာလက်ညာရှိတဲ့သူမျိုးလို့မြင်နေဟိုမျိုးသမီးဆိုလို့ရှိရင်เนาะဘလို့မြင်လဲဆိုလို့ရှိရင်ပေါ့เนาะမျိုးသမီးဆိုလို့ရှိရင်เนาะဟို classes ဆန်တဲ့အမျိုးသမီးလို့မြင်တယ်ပေါ့နော်နည်းနည်းလေးပေါ့ကိုအဲ့ဒီအမျိုးသမီးကဘလိုမျိုးလေးလဲဆိုတော့ပေါ့နော်အဲ collected သမားလေးတွေလို့အမျိုးသမီးဆိုရင်ကိုရဲ့ crush ကကိုလို့ဘလိုမြင်လဲဆိုအဝတ်အစားအနေထိုင်လေးတွေအစားတေးတက်ခက်ခက်နေတတ်တယ်မိန်းမဆန်နေတစ်ချိန်ထဲမှာပဲဟိုပေါ့နော်ဟိုအဲ့မိန်းမဆန်နေတာမျိုးလည်းမဟုတ်ဘူးအဲတစ်ချိန်ထဲမှာပဲပေါ့နော်အဲ့လိုမျိုးကိုယ်စီမရှိရဲ့ဆွဲဆောင်မှုတစ်ခုပေါ့နော်အဲ့ဆွဲဆောင်မှုတစ်ခုရတယ်လို့ခံစားရတယ်ပေါ့နော်အမျိုးသားဆိုလို့ရှိရင်တော့ပေါ့နော် dress တွေပါဝတ်တတ်တယ်လုံးဝပေါ့နော်ဟိုပြီးတော့ပေါ့နော်ဟိုချောတယ်ဆိုတာထက်ပေါ့နော်ဟိုတန့်နေဆိုတဲ့ပုံစံမျိုးလို့မြင်တယ်ပေါ့နော်ကိုပေါ့နော်ပြ changes တယ်နော်သူတို့ကလေအခုချိန်အခုတလောမှာပေါ့နော် collected သမားလေးတွေကဟိုကိုယ့်ရဲ့အနေထိုင်လေးတွေအပြောဆိုလေးတွေအပြင်အဆင်လေးတွေကို changes လုပ်နေတာကိုတွေ့ရတယ်အဲ့ဒီ changes တွေကိုလည်းသူတို့ကမြင်တယ်အဲ့တော့ကတော့သူတို့စိတ်ထဲမှာပေါ့နော်ဟို
อ๋อดีกองมาเลยอ่ะอ๋อดีกองเลยอ่ะวะเนาะเออเปลี่ยนละเว้ยวะเนาะเออดีไซน์เลยเปลี่ยนละดิสไตล์เลยเปลี่ยนละดิพี่บอกว่าเนาะซวยส่องมูชีละดิเออไอ้หลูมิวหลูเมียนเนาะอะกูด่าตัวโลโลเต็มมาตัวเมียนเนี่ยเมียนปีเรขาจะเราวะเนาะบ่าวเว้ยโลโลดีไซน์แม่แม่จู้ซ่าเตเตตัวมิวหลูเมียนเนี่ยวะเนาะดีมาซวยနောက်တစ်ခုပေါ့နော်နောက်တစ်ခုကကြတော့ပေါ့နော်သူဘက်ကနေပြီးတော့မလုံးဝမမျှော်လင့်ထားတဲ့ကိစ္စတစ်ခုရှိအဲ့ဒါပါလဲဆိုတော့ကိုယ့်ရဲ့ crush ကိုကိုယ်က crush နေတယ်ဆိုတာသူတို့ကလုံးဝမမျှော်လင့်ထားဘူးနော်သူတို့ဘက်ကဒါမဖြစ်နိုင်ဘူးလို့ထင်နေတာမျိုးရှိတယ်နော်မဖြစ်နိုင်ဘူးထင်နေတာမျိုးရှိတယ်ဒါပေမဲ့အဲသူတို့ဒါတကယ်လို့ပေါ့နော်ကို crush နေတာကိုသူတို့ကိုဒီလောက်ထိဆွဆွဲလန်းလန်းသဘောကျနေတယ်ဆိုတာကိုသိသွားရင်သူတို့ကအတော်တော်အံ့ဩလိမ့်မယ်နော်တော်တော်အံ့ဩလိမ့်မယ်နောက်တစ်ခုကကြတော့ဗောနော်ဟိုကိုယ့်ရဲ့ဟို determination ပေါ့ဆုံးဖြတ်ချက်ခိုင်မာတာ၄ကြိုးစားမှုတွေကိုကြိုက်တယ်နောက်တစ်ခုကအမျိုးသမီးဆိုလို့ရှိရင်ကိုဝတ်တဲ့အဝတ်အစားပုံစံလေးတွေပြီးရကကိုယ့်ရဲ့သဖင်ပုံစံလေးတွေဒါလေးတွေကိုသူတို့ဘက်ကသဘောကျတာမျိုးရှိနော်အဲသူတို့နဲ့ကိုယ်နဲ့ကြားတဲ့မှာပေါ့ဘာဆက်ဖြစ်ဖို့ရှိလဲနော်ကိုယ့်ရဲ့ crush နဲ့ကိုယ်နဲ့ကြားတဲ့မှာပါဆက်ဖြစ်လို့ရှိနော်အီရစ်လီယိုဆက်ချက်ထရီနော်မီဆိုင်ပြန်နော်မီဆိုင်နေရအဲ့တော့ဒီမှာဆိုလို့ရှိရင်နော်မီးယာဒီကွင်းနေပေါ့နော်မီးယာဒီကွင်းနေကိုယ့်ရဲ့ crush ကမီးယာဒီကွင်းဖြစ်နိုင်နေဒါမှမဟုတ်ရင်အဲဒီဗီဒီယိုနားထောင်နေတဲ့သူတွေကမီးယာဒီကွင်းဖြစ်နိုင်နေအဲ့တော့လီဆိုင်နေလည်းမြင်နေနော်အဲ့တော့ Aquarius Libra Gemini နော်အဲ့တော့ဒီယာဒီကွင်းလည်းမြင်တယ်เนาะအဲ့တော့ဒီလေနဲ့မီးနဲ့တွေ့တဲ့ပုံစံမျိုးပဲเนาะကို crush နေတဲ့သူကမီးတော့မဟုတ်ရင်လေယာဒီကွင်းပေါ့เนาะနောက်တစ်ခုကကြတော့ပေါ့เนาะဘာဆက်ဖြစ်ဖို့ရှိလဲပေါ့เนาะ clarity and truth တဲ့သူ့သူတွေအတွက်ကလုံးဝ key on ရယ်เนาะအစုပ်သူတွေအတွက်ကသူ့ရဲ့အဲသူ့စီမှာရွေးချယ်ကြသူတွေများတယ်ဆိုတာမျိုးမြင်ရတယ်။ option တွေများတယ်เนาะ option တွေများတယ်သူ့ဘက်ကကိုယ်ကိုနည်းနည်းလေးစိတ်ဝင်တစားလေးတော့ရှိတယ်။အဲဒါပေမဲ့ရှေ့ဆက်ပြီးဘာဖြစ်လာနိုင်လဲဆိုတော့เนาะအဲ့တော့အချို့သူတွေအတွက်ဆိုလို့ရှိရင်เนาะအဲ့တော့အစပိုင်းမှာလုံးဝပေါ့မိတ်ဆွေအဆင် unconditional love เนาะမိတ်ဆွေအဆင်ကနေပြီးတော့အဲ့ exit เนาะဒီ real love ပေါ့เนาะအဲ့တော့ဟိုလုံးဝပေါ့နော်ဒီဟာကို attraction ဖြစ်တဲ့ love အထီကိုသွားနိုင်မယ့် connection မျိုးရှိတယ်နော်ဒါအချို့သူတွေအတွက်အချို့သူတွေကတော့ဒီမှာသက်ပါတီရှိနေနော်အဲသက်ပါတီရှိနေတဲ့အချို့သူတွေအတွက်ကိုတော့ဘာပြောချင်လဲဆိုတော့ပေါ့နော်ကိုယ့်ရဲ့ self love လေးကိုပဲဦးစားပေးပြီးတော့ကိုလို့ဆက်ရှိလာလေးလုပ်နေပါအဲ့တော့အဲ collected သမားလေးရဲ့ crush မှာအဲပြောချင်တာကကိုတယောက်တည်းမဟုတ်ဘူးအခြားမျိုးသမီးတယောက်နဲ့ပတ်သက်နေရမျိုးရှိတယ်ဒါမှမဟုတ်လို့ရှင်တယောက်တည်းတော့မဟုတ်ဘူးเนาะ option ဆိုတော့ key on ring ဆိုတဲ့အတွက်ကြောင့်မလို့သူ့ဘက်ကနေပြီးတော့ဟိုပေါ့နော်ဟို option လေးရှာနေရမျိုးရှိတယ်နောက်တစ်ခုကသူ့တကယ်ကို commit ဖြစ်ချင်တဲ့အခြေတကျတည်ဆောက်ချင်တဲ့သူမျိုးသူ့ရဲ့ life မှာအခုချိန်မှာမတွေ့သေးဘူးเนาะဒါဟိုပေါ့သူ့ရဲ့ပုံစံကပေါ့ပါပါပုံစံမျိုးနေတယ်အဲဟိုတက်တက်ခက်ခက်ပုံစံမျိုးနဲ့ပေါ့เนาะပြီးရကမှာဟိုအပေါ်ယံကိုပြောတာပေါ့เนาะအဲတော့ဒါပေမဲ့သူ့ရဲ့အတွင်းထဲမှာကသူ့ဘက်မှာပေါ့เนาะဟိုကိုအရင်ခံစားချက်ရှိနေတယ်လို့ပါလို့အဲ့လိုမျိုးတခြားကြီးတော့မမြင်ရပဲမှာပေါ့เนาะသူ့ဘက်ကနေပြီးတော့ determination ဆိုတော့ဒါကြောင့်မလို့ဟိုပေါ့เนาะသူကပေါ့ကိုအသူကကိုသဘောကျတဲ့ပုံစံမျိုးရှိတယ်အဲအဲ့လိုမျိုးလေးတော့ရှိတယ်ဒါပေမဲ့သူကပေါ့နော်အဲသူလှုပ်ရှားရှိတဲ့ကိစ္စတွေလုပ်နေတာမျိုးတွေရှိတယ်အချို့သူတွေဆိုရင်ဟိုပေါ့နော်ဟိုကိုရဲ့ဟိုကိုသဘောကျနေတဲ့သူစီမှာအခြားတယောက်ရှိနေတာမျိုးဖြစ်နေတာမျိုးဖြစ်တတ်တယ်ပေါ့နော်အဲ့တော့ဘာသာဖြစ်ဖို့ရှိတယ်ပေါ့နော်ဘာသာဖြစ်ဖို့ရှိလဲဆိုတော့သဘောကကြနော်သဘောကကြလဲဆိုတော့တကယ်လို့သူနဲ့ကိုနဲ့ကပေါ့နော်အချိန်လေးတစ်ခုတိုးတက်ဖို့ရှိတယ်အဲ့တော့ဟိုပြောချင်တာကအရင်ကြီးဒီ connection စူးစမ်းရမလို့ပဲနဲ့ပေါ့နော်အဲ့တော့သူနဲ့ကိုနဲ့အရင်ကိုပို့ပြီးရင်းနှီးသွားမဲ့အချိန်လေးတစ်ခုပေါ့နော်ဟိုရောက်သွားတာမျိုး
ဖြစ်ဖို့ရှိတယ်ဗောနော်အချို့သူတွေအတွက်ဆိုရင်ဒီလူကကိုယ့်ရဲ့ဟိုဖူးစာရှင်ဖြစ်လာနိုင်တယ်နော်အဲ့လောက်ထိရခိုင်နှုန်းများတယ်ဗောနော်လောလောဆယ်မှာတော့သူနဲ့ကိုယ်နဲ့ကြားထဲမှာနော်အဲ့ connection ကတိတ်တော့မမိသေးဘူးအဲ့မိဖို့တော့ရှိတယ်အချို့သူတွေအချို့သူတွေကရှိတော့အချို့သူတွေအတွက်ကတော့တပ် partition နေတယ်အဲ့တော့ backup ပြန်လုပ်လိုက်တာဖြစ်ဖြစ်ကိုယ့်ရဲ့ self love ကိုအဲကိုယ့်ကကိုယ်ဟိုကစူးစမ်းပြီးနေတာမျိုးရယ်ကိုယ်လုပ်ဆဲရှိတာလေးလုပ်နေတာဘောပဲဖြစ်ဖြစ်လုပ်လို့ရပါတယ်I need time for me เนาะဒီ condition အချိန်တစ်ခုလိုသေးတယ်အဲ့တော့သူနဲ့ကိုယ်နဲ့ကြားထဲမှာ misunderstand ဖြစ်တတ်တဲ့သတိထားเนาะကိုယ် crush နေပြီးတော့ဗောနော်အဲ့တော့ let me help you ပဲเนาะဟိုဗောနော်ကိုယ့်ဘက်ကနေပြီးတော့ miss signal တွေပေးမိတာမျိုးဗောနော်ဟိုဗောဟိုအဲ့လိုမျိုးလေးဖြစ်တတ်တယ်เนาะဒါပေမဲ့သူဘက်ကကိုယ်နည်းနည်းပါစိတ်ဝင်စားတဲ့အခြေအနေမျိုးတော့ရှိပါတယ်လို့เนาะအဲ့ဒါကတော့ဗောနော်အဲ့ကိုယ့်ရဲ့ crush ကကိုယ်ဘယ်လိုမြင်လဲဗောနော်အဲ့ဆိုရဲပေါ့နော်အဲ reading လေးပေါ့နော်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်လူတွေမှာပြန်တွေ့ကြပါမယ်အဲ့တော့အချစ်ရေးဆက်ဆက်ရမှာအားလုံးစင်ပြေကြပါစေတတ